အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးရဲ့အကြောင်းလေးကကျွန်တော်တို့ material မှာ two sided material အကြောင်းပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုဆက်လိုက်ကြအောင်ကျွန်တော် two sided material ကိုစာရွက်တွေအလင်းဖောက်ဝင်နိုင်တဲ့ပစ္စည်းတွေမှာကျွန်တော်သုံးပါတယ်ကျွန်တော်ဟိုတစ်ခါမှပြောခဲ့ဘူးလို့ opacity လေးနည်းနည်း short ပြီးသုံးမယ်ဆိုတော့တကယ်တမ်းကတော့ opacity short သုံးတာတော့မဟုတ်ပါဘူးဒီ two sided material နဲ့သုံးပါတယ် two sided material ကသူ့ရဲ့နာမည်လိုပဲကျွန်တော်မျက်နှာပြင်နှစ်ခုရှိမယ်ဆိုပါစို့front မျက်နှာပြင်ရဲ့ back မျက်နှာပြင်နှစ်ခုလုံးမှာသူက material ဖြစ်ပေါ်ပေးတာပါအဲ့ two sided material ကိုဖန်တီးဖို့တော့ကျွန်တော်တို့ဒီက right click ကနေ two sided ဆိုပြီးယူပါမယ် two sided material ကဒီ material တစ်ခုလေးနဲ့ပဲ two sided မဖြစ်ပါဘူးသူ့မှာ front material တို့ back material တို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ကဒီကောင်လေးကိုဒီအရှေ့ပိုင်း material ကိုတော့အစိမ်းရောင်လေးပေါ့ဒီအနောက်ပိုင်း material တော့ဝါကျင့်ပတ်လေးပေါ့အဲ့လိုမျိုးလေးသွားဖို့ဆုံးဖြတ်ထားပါတယ်အဲ့တော့ကျွန်တော်တို့နည်းနည်း color လေး pick up ယူအောင်အဲ့ two sided material ကို material နှစ်ခုနဲ့ create လုပ်မှာဖြစ်တဲ့ကျွန်တော်နောက်ထပ်အပေါ် material create နှစ်ခုရှိရပါတယ်အဲ့တော့ကျွန်တော်ပထမဆုံးဒါ leaf လို့လုပ်လိုက်ပါမယ်နောက်တစ်ခု sorry နောက်တစ်ခုမတက်ခင်ကျွန်တော်တို့ Google သွားကြည့်ပါမယ်နော် Google မှာကျွန်တော်နည်းနည်းလေးအယောင်ရွေးခြင်းလို့ပါကျွန်တော်အယောင်တွေကို Adobe Color ထဲမှာပဲရွေးပါတယ်ကျွန်တော်အယောင်တွေကို Adobe Color ထဲမှာပဲရွေးပါတယ် Adobe Color ရဲ့ trend ထဲမှာပဲ leaf လို့ရိုက်လိုက်အများကြီးတိတ်မရှာခြင်းတော့ကျွန်တော်ဒီကောင်လေးပဲသုံးလိုက်ပါမယ်နော်တော့ဒီအရှိဘက်ကိုဒီကောင်ရဲ့အနောက်ဘက်ကိုဒီကောင်လေးရဲ့ပဲသုံးလိုက်မယ် create using them ပြီးတော့ရင် view ထဲမှာ leaf 1ပေါ့ကျွန်တော် color တက်ချင်တယ်အာက18ခွန်2ခွန်ခွန်8 sorry ဒီ color မဟုတ်နော်ဒီဘက်က color 9266 9266 18 9 နောက်ကဒီကာလာလေးပေါ့2 3 2 3 2 ကျွန်တော်ဒါ W ကိတ်ပဲလုပ်လိုက်မယ်နော်ဒါကိုကျွန်တော်တို့ back လို့နာမည်ပေးလိုက်မယ်ဒီအပေါ်က front ပေါ့1တို့2တို့မလုပ်တော့2 3နှစ်လေးနှစ်တက်5 3ဆိုကျွန်တော်2မျိုးရပါပါ2မျိုးရပြီဆိုတော့ကျွန်တော်တို့ two sided မှာလုပ်လို့ရပြီ two sided မှာ front material ကျွန်တော် front ထားမယ်အရာ back material back ထားမယ်အရာအဲ့ဒီ front မှာကျွန်တော် reflection လေးနည်းနည်းလေးတက်မယ်အနည်းငယ်လေးပါအများကြီးမတက်ဘူးတက်ချာဟွာလေးတိရွက်ဖြစ်တဲ့တက်ချာသူ့ရဲ့ရွက်ကြောဖြာလေးရဲ့ diffuse တွေပါရှိရင်တော့ပိုကောင်းပါတယ်ဒီ reflection တွေမှာတက်လို့ကောင်းအဲ့တော့ဒီ two sided material ဖန်တီးပြီးတော့တခုတတိထားမှာ back material မှာ reflection လုံးဝရှိလို့မရပါဘူး band လည်းလုံးဝရှိလို့မရပါဘူးအဲ့လိုမျိုးမှအဆင်ပြေမှာပါအဲ့ front material မှာတော့ reflection တွေ band တွေရှိလို့ရတယ် back material မှာတော့လုံးဝမရှိတာကောင်းပါတယ်ကျွန်တော်ဒါကို slap ပေးလိုက်မယ်ပြီးရင်ကျွန်တော် two sided material ကို apply to selection လုပ်လိုက်ပြီးရင်ကျွန်တော်20 cm နဲ့ fit projection လုပ်လိုက်ပါမယ်အဲ two sided material ကိုအသုံးပြုတဲ့အခါမှာကျွန်တော်တို့တွေသူ့ရဲ့အနောက်ပေါ့ဒီဘက်ဘေးရပဲဖြစ်ဖြစ်ဒီဘက်ဒီအနောက်ကဒီအပင်းအနောက်ကပဲဖြစ်ဖြစ်အလင်းထိုးနေပိုကောင်းပါတယ်ကျွန်တော်မျက်နှာချင်းဆိုင်ကအလင်းမဟုတ်ဘဲနဲ့သူ့အနောက်ကအလင်းထိုးနေ two sided material ပို့ပြီးတော့ရုပ်လုံးပေါ်ပါတယ်အဲကျွန်တော် preview လေးကြည့်ကြအောင်နော်အဲ့ကျွန်တော်ဒီမှာ two sided material ရပါပြီကျွန်တော်တို့ဘာလုပ်မလဲဆိုရင်နောက်တစ်ခုဒီ option လေးကိုရှေ့လေးနည်းနည်းတိုးမယ် translucency ကိုကျွန်တော်တို့အဖြူရောင်ထားတည်နေအမြတ်ဘာဖြစ်လဲဆိုရင် back material ပုံမြင်ရပါတယ်ကျွန်တော် back material ကိုကျွန်တော်ဒီကောင်လေးထားခဲ့ဆိုသူ့ရဲ့ material ဒီမှာပိုပြီးတောက်တယ်အလင်းထိုးလိုက်ပိုင်းနဲ့သူကပိုတောက်တယ်အမဲအောင်ထားမယ်ဆိုတော့ front material ကလုံးဝအမြင်ရဆုံးပါ
back material မြင်ရမယ်ဆို back material ဒီနောက်မှာရှိတော့အရှိနဲ့နောက်ကိုလည်းဖောက်မြင်ရတဲ့သဘောဖြစ်သွားပါတယ်ကျွန်တော်နည်းနည်းလေးပဲသူ့ရဲ့ original ပေါ့ဒီ value သူ normal default value တဲ့နည်းနည်းလေးပို့ပြီးတော့ပဲတိုးထားမှာအများကြီးမထားပါဘူးเนาะကျွန်တော် final runner ချပါမယ်ကျွန်တော်ဒီမှာ runner element တွေရွေးလိုက်အောင်ကျွန်တော်တို့ပြီးသွားပြီဆိုရင်ကျွန်တော်အဆင်ပြေပြီဆိုရင်ကိုယ့်ရဲ့ lighting လေးနည်းနည်းပါပြန်စစ်ပေးပါစစ်ပြီးကျွန်တော် final runner ချလို့ရပါပြီ final runner ချမယ်ဆိုလို့ကိုကြိုက်မဲ့ resolution တွေရွေးပေးပါဒီ setting တွေလည်းမှန်မှန်လေးနည်းလေးကြည့်ပေးပါကျွန်တော်က1000နဲ့ပဲ runner ချလိုက်ပါမယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးခဲ့တဲ့သူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်